ဒေါက်တာတက်တက်ခိုင်တကုံမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့ပြည်တော်စုလွှတ်တော်နိုင်ကကြီးနဲ့တကွာအားလုံးမင်္ဂလာပါရှင်ကျမကတော့ရန်ကုန်တိုင်းဒေသကြီးတကုံမဲဆန္ဒနယ်မှပြည်သူလွှတ်တော်ကိုယ်စားလှယ်ဒေါက်တာတက်တက်ခိုင်ဖြစ်ပါတယ်ကျမအနေနဲ့2019-2020ခုပန်းတန်နှစ်ပြည်တော်စု၏နောက်ထပ်ပန်းတန်ငွေခွဲဝေသုံးဆွဲရေးဥပဒေချမ်းနဲ့ဆက်လင်းပြီးအပြုသဘောအကြံပြုဆွေးနွေးသွားမှာဖြစ်ပါတယ်ရှင်နိုင်ကကြီးရှင်ပြည်သူငွေစင်းပူပေါင်းကော်မတီရဲ့အထက်ပါဥပဒေချမ်းအပေါ်မှာငွေကြေးဆိုင်ရာသုံးသပ်ချက်အစီရင်ခံစာအမှတ်စဉ်3မြင်းဆောင်2020ရဲ့စာမျက်နှာ6/30မှာဖော်ပြထားတဲ့နိုင်ငံတော်ပိုင်စီးပွားရေးအဖွဲ့အစည်းများရဲ့ဖြည့်ဆွက်ခွင့်ပြုငွေတောင်းခံမှုနဲ့ဆက်လင်းပြီးဆွေးနွေးလိုပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ပါနိုင်ငံတော်ပိုင်စီးပွားရေးအဖွဲ့အစည်းများရဲ့ဖြည့်ဆွက်တောင်းခံငွေဟာကျပ်1,994.432ဘီလီယံရှိပြီးစုစုပေါင်းဖြည့်ဆွက်ခွင့်ပြုငွေတောင်းခံမှုကျပ်2,660.689ဘီလီယံရဲ့68.43%ရာခိုင်နှုန်းရှိတာကိုတွေ့ရှိရပါတယ်။နာယကကြီးရှင်အထက်ပါနိုင်ငံတော်ပိုင်စီးပွားရေးလုပ်ငန်းများရဲ့ဖြည့်ဆွက်ခွင့်ပြုငွေတောင်းခံမှုမှာအသုံးစိတ်အမျိုးအစား၄ခုပါဝင်ပြီးပထမအသုံးစိတ်အမျိုးအစားဟာနိုင်ငံတော်တို့ရငွေအဖြစ်ပေးသွင်းရန်ဝင်ငွေကွန်ကုံသွယ်လုပ်ငန်းကွန်နဲ့နိုင်ငံတော်ထည့်ဝင်ငွေတို့ဖြစ်ပါတယ်။နာယကကြီးရှင် PowerPoint အသုံးပြုခွင့်ပေးပါ။ Next အစီရင်ခံစာအပိုက်15ကအသုံးစိတ်အမျိုးအစားအလိုက်ဖြည့်ဆွက်ခွင့်ပြုငွေတောင်းခံမှုစရာစင်တက်မှာနိုင်ငံတော်တို့ရငွေအဖြစ်ပေးသွင်းရန်ကျပ်1,556.234ဘီလီယံဖြစ်ပြီးနိုင်ငံတော်ပိုင်စီးပွားရေးအဖွဲ့အစည်းများရဲ့စုစုပေါင်းဖြည့်ဆွက်ခွင့်ပြုငွေတောင်းခံမှုရဲ့86.9%ရာခိုင်နှုန်းရှိနေတာကိုတွေ့ရပါတယ်။နာယကကြီးရှင်အထက်ဖော်ပြပါနိုင်ငံတော်ပိုင်စီးပွားရေးလုပ်ငန်းများရဲ့နိုင်ငံတော်တို့ရငွေအဖြစ်ပေးသွင်းရမယ့်အခွန်အခများကိုအသုံးစရိတ်မှာထည့်သွင်းဖော်ပြတောင်းခံခြင်းဟာသဘောတရားဥပမာအနေနဲ့ပြောရရင်အကျွေးပေးရန်ရှိသူကအကျွေးရရန်ရှိသူထံဇယိတ်အနေနဲ့ဖော်ပြတောင်းခံပြီးအကျွေးပြန်ဆက်တဲ့သဘောဖြစ်နေပါတယ်။ Next နာယကကြီးရှင်ဒုတိယအချက်အနေနဲ့အစီရင်ခံစာရဲ့စာမျက်နှာ30မှာနိုင်ငံတော်ပိုင်စီးပွားရေးလုပ်ငန်းများမှနိုင်ငံတော်သို့ပေးသွင်းရမယ့်အခွန်အခများထဲမှာ PowerPoint မှာပြထားတဲ့အတိုင်းနှစ်အဆက်ဆက်ပေးသွင်းရန်ကြံရှိတဲ့ကြွေးကြံစည်းရင်းကိုတွေ့ရှိရမှာဖြစ်ပါတယ်။မြမရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းကျပ်462.862ဘီလီယံမြမဆက်သွယ်ရေးလုပ်ငန်း216.261ဘီလီယံအမှတ်1တပ်ထုရင်းလုပ်ငန်းကျပ် 9.246 ဘီလီယံနဲ့မြမကြောင်မြင့်ရတနာရောင်းဝယ်ရေးလုပ်ငန်းကျပ် 19.58 ဘီလီယံအသီးသီးနဲ့စုစုပေါင်းနိုင်ငံတော်ပိုင်အဖွဲ့အစည်း၄ခုရဲ့နှစ်အဆက်ဆက်ပေးသွင်းရန်ကြံရှိတဲ့ကြွေးကြံစုစုပေါင်းကျပ်905.649ဘီလီယံကိုလည်းအခုနောက်ဆက်တွဲဘဏ္ဍာငွေခွဲဝေသုံးဆွဲရေးမှာထည့်သွင်းတောင်းခံထားတာကိုတွေ့ရှိရပါတယ်။ Next အခု PowerPoint မှာပြထားတာကတော့အဖွဲ့အစည်းအလိုက်တောင်းခံမှုနဲ့တောင်းခံရတဲ့အကြောင်းရင်းများဖြစ်ပါတယ်။ PowerPoint ပြလို့ရပါရှင်။အဲ့ဒါကြောင့်ကျွန်မသိလို့တာကတော့အပေကြောင့်နှစ်စဉ်အမြတ်ရနေကြတဲ့နိုင်ငံတော်ပိုင်စီးပွားရေးလုပ်ငန်းများကိုနှစ်ဆက်ဆက်ကြွေးကြံခွင့်ပြုခဲ့တာလဲဆိုတာနဲ့နိုင်ငံတော်တို့ပေးသွင်းရမယ့်အခွန်အခများအတွေ့နိုင်ငံဘန်တာကပဲအသုံးစိတ်ခေါင်းစဉ်နဲ့ဖြည့်ဆွက်ခွင့်ပြုငွေအဖြစ်တောင်းခံခွင့်ရှိနေတာလဲဆိုတဲ့အချက်တွေပဲဖြစ်ပါတယ်။နာယကကြီးရှင်ကျမရဲ့ထောက်ပြဆွေးနွေးချက်ဟာနိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားများရဲ့အကျိုးအတွက်ဖြစ်ပြီးပြည်သူဘန္တာမှာဒီလိုပမာဏကြီးမားစွာလွဲချော်နေတာကိုတာဝန်ရှိသူများအနေနဲ့ဘလို့ဖြေရှင်းဆောင်ရွက်မှာလဲဆိုတာကိုမေးခွန်းထုတ်လိုပါတယ်။နာယကကြီးရှင်အချုပ်အားဖြင့်ပြောရရင်ကျမတို့မြန်မာနိုင်ငံအနေနဲ့လုံငွေပြဘတ်ဂျက်နဲ့တိုင်းပြည်တည်ဆောက်နေရပြီးဘတ်ဂျက်လုံငွေကိုလည်းပြည်တွင်းပြည်ပချင်းငွေများရယူပြီးဖြည့်ဆည်းနေရတဲ့အချိန်မှာမလိုလားအပ်ဘဲဘတ်ဂျက်လုံငွေပုံမှန်များပြားစေတဲ့အထက်ဖော်ပြပါဖြစ်စဉ်များကိုကုစားနိုင်ဖို့ပြည်သူဘန္တာစီမံခန့်ခွဲရေးပြုပြင်ပြောင်းလဲခြင်းနဲ့နိုင်ငံတော်ပိုင်စီးပွားရေးများပြုပြင်ပြောင်းလဲရေးကိုထိထိရောက်ရောက်ဆောင်ရွက်နိုင်ဖို့အချိန်ကြာရောက်ပြီဖြစ်ပါကြောင်းအလေးနက်ထားတိုက်တွန်းရင်းဤကုံချုပ်အပ်ပါရရှင်အားလုံးကျေးဇူးတင်ပါတယ်